ကျမကအမိပါပဒိနေမီဒီယာကွန်ရဲ့ Network Media Group ရဲ့အပတ်စဉ်ရေဒီယိုအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ကျမတို့ရဲ့အပတ်စဉ်ရေဒီယိုအစီအစဉ်ကတော့တိုင်းသားဒေသတွေကဖြစ်ပျက်တွေနဲ့ဆက်ဆက်တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါရစေ။ဒီတစ်ပတ်မှာတင်ဆက်ပေးမယ့်သတင်းတွေကတော့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ကောင်စီတပ်တွေနဲ့ KIA တို့ကြားတိုက်ပွဲတွေဖြစ်ပွားနေပါရစေ။ဝိုင်းမော်ကတရင်အခလာရပေါ့ခလာရ58အဲ့ဒါမှကေတိုင်ရင်တုံးပေါ်တော့မတုံးတိုင်ရင်ပဲကနေလာဖြစ်ပြီးမှတပ်ပွဲဖြစ်တာပြန်လန်တပ်ပွဲဖြစ်တာရှိပါတယ်။နောက်တစ်ခုကတော့ဒီမနေ့စိုးကြီးပေါ်တနင်္လာကွဲချိန်လောက်မှာဟိုလီဒူလန်ဘက်ကမရငထောင်ဆိုတဲ့နေရာဒီခေတ်ကြီးကိုဝင်ပြတဲ့ဟာတွေရှိပါတယ်။ကဲဟိုထိတ်ချုပ်နေမြေအတွင်းမှာ COVID-19 ကူးစက်မှုတွေဆက်ပြီးဖြစ်ပွားနေတာကြောင့်ဒုက္ခသည်စခန်းတွေကိုအဝင်အထွက်တွေပိတ်ထားလိုက်ပါတယ်။ဒီကတော့ဒီUG CRPH ရဲ့တရားဝင်မှုကိုသူတို့အနေနဲ့ကအလုံးဝပြတ်သွင်းရေးပေါ့နော်ပြီးတော့လူထုတွေရဲ့အသိမမပြုရေးနိုင်ငံတကာရဲ့အသိမမပြုရေးအတွက်ကိုသူတို့အနေနဲ့ကရည်ရွယ်တယ်လို့မြင်လဲပေါ့စစ်ကောင်စီကအသစ်ဖွဲ့လိုက်တဲ့ရွေးကောက်ပွဲကော်မရှင်က2020ရွေးကောက်ပွဲရလဒ်ကိုပယ်ဖျက်လိုက်တဲ့အပေါ်သဘောထားအမြင်တွေနဲ့အတူတိုင်းသားဒေသတွေကတခြားစိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဇူလိုင်လ31ရက်နေ့ဒီကနေ့မနက်ပိုင်းမှာတော့ကချင်ပြည်နယ်မိုးကောင်းမြို့နယ်ထဲမှာရှိတဲ့စစ်တပ်ရဲ့ခြေရွာအတွင်းကိုစစ်ကောင်စီတပ်ဖွဲ့ကပြစ်ခတ်လိုက်တဲ့လက်နက်ကြီးတိုက်ရောက်ပောက်ကွဲခဲ့တာကြောင့်ဒေသခံတအူးကြီထိမှန်ပြီးတော့တိတ်ဆုံးခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်တပ်ရဲ့ခြေရွာထဲမှာတပ်ထိုင်ထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုကချင်လွတ်လပ်ရေးတပ်မတော် KIA ကဝင်ရောက်ပြစ်ခတ်ခဲ့ပြီးတဲ့နောက်နှစ်ဖက်အပြန်အလှန်ပြစ်ခတ်မှုတွေဖြစ်ပွားခဲ့ပါတယ်အဲ့ဒါမြန်တန်တပ်ဆခခကောင်ကနန်ဒေမိုကောင်စင်တပ်ကောင်ကနန်အဲဒီနောက်မှာစစ်ကောင်စီတပ်ကပြန်ပြီးတော့ပြစ်လိုက်တဲ့လက်နက်ကြီးကြီးကကြေးရွာတဲ့ကိုကြက်ရောက်ပောက်ကွဲခဲ့ရကနေဒေသခံအမျိုးသားတဦးကြီးထိမှန်ပြီးတော့တေဆုံးခဲ့ရတာဖြစ်တယ်လို့စီဒီယန်ကြေးရွာကအမျိုးသားတဦးကကချင်ဘာသာနဲ့ပြောပြသွားတာပါလက်နက်ကြီးကြီးကြောက်ပောက်ကွဲမှုကြောင့်သေဆုံးသွားတဲ့သူကတော့စီဒီယန်ကျေးရွာတွေကအသက်50ဝန်းကျင်ရှိတဲ့ဦးမိုးကျော်ဖြစ်ပြီးတော့နေရာမှာပဲပွဲချင်းပြီးသေဆုံးသွားတာလို့ဆိုပါတယ်ဇူလိုင်လ30ရက်နေ့မနက်ပိုင်းကလည်းစီဒီယန်ရွာနာကမရန်ကထောင်ရွာထဲမှာရှိတဲ့စစ်ကောင်စီတပ်ရဲ့စုပေါင်းဂိတ်ကိုကယ်ရဝေရောက်ပစ်ခတ်ခဲ့ပြီးတဲ့နောက်ဂိတ်ကိုခယ်ရပဲမိရှုခဲ့တယ်လို့မရန်ကထောင်ကဒေသခံအမျိုးသားတဦးကပြောပါတယ်အဲ့ဒီနေ့မှာပဲဝိုင်းမော်မျိုးနယ်ထဲမှာရှိတဲ့ခလာရ58နဲ့ KIA တိုင်ရင်တုံးတို့ကြားမှာလည်းအပြန်အလှန်ပြစ်ခတ်မှုတွေဖြစ်ပွားခဲ့ပါသေးတယ်။ဒီပြစ်ခတ်မှုတွေအပြီးမှာတော့စစ်ကောင်စီဘက်ကလိုင်စာအနီးနားနဲ့ကယ်ယိုထိန်းချုပ်နေမြေတွေထဲကိုလက်နက်ကြီးတွေနဲ့ပြစ်ခတ်ခဲ့တယ်လို့ KIO သတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါရရှင်။စစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့ကြားမှာကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာအခုရက်ပိုင်းအတွင်းမှာဇက်တိုက်ဆိုသလိုတိုက်ပွဲတွေဖြစ်ပွားနေတာပါ။ကချင်ပြည်နယ်ကဝိုင်းမော်မိုးကောင်ပမော်မြို့နယ်တွေထဲမှာတိုက်ပွဲတွေဖြစ်ပွားနေသလိုရှမ်းပြည်နယ်မြောက်ပိုင်းမှာဆိုရင်လည်းမူဆယ်ကုတ်ခိုင်နဲ့မုံကူးဒေသတွေဘက်မှာတိုက်ပွဲတွေဖြစ်ပွားနေတယ်လို့ KIO ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါရစေ။မနေ့ကတော့ဟိုဝိုင်းမော်ကတရင်အခလာရပေါ့ခလာရ58အဲ့ဒါမှကေတိုင်ရင်တုံးပေါ်တော့အမတုံးတိုင်ရင်ဘက်ကနေလာဖြစ်ပြီးမှတိုက်ပွဲဖြစ်တာပြန်လန်တိုက်ပွဲဖြစ်တာရှိပါတယ်။နောက်တစ်ခုကတော့ဒီမနေ့အစိုးကြီးပေါ်တနင်္လာကွဲချိန်လောက်မှာဟိုလီဒူလန်ဘက်ကမရငထောင်ဆိုတဲ့နေရာဒီခေတ်ကြီးကိုဝန်ပြတဲ့ဟာတွေရှိပါတယ်။နောက်ဒီမူကောင်းတကရုံးတွေကိုဒီလက်နက်ကြီးနဲ့လမ်းပစ်တာတွေရှိပါတယ်။သူသစ်စင်တာတော့မဟုတ်ဘူးနော်အဲ့ဒါလမ်းပြတာရှိပါတယ်နောက်တစ်ခုကျွန်တော်တို့ဒီလိုက်စာပတ်ဝန်းကျင်မှာတော့မနေ့ကတနားရီကွဲနနားရီချင်းကလေးကနဲ့လင်းနေချင်းနဲ့ပြတာရှိတယ်လင်းနေချင်းနဲ့လမ်းပြတာပေါ့ရှိပါတယ်ကျွန်တော်တို့တိုက်ရင်18နေမေတို့တိုက်ရင်19နေမေတို့ပေါ့မှာနောက်ကျွန်တော်တို့ဒီလိုက်စာမြို့ရဲ့ဒီပတ်ဝန်းကျင်မှာပေါ့ဒီပြစ်ခတ်မှုတွေရဲ့နောက်မှာတော့စစ်ကောင်စီဘက်ကလိုက်စာအနီးအနားအပအဝင်ကချင်လွတ်လပ်ရေးအဖွဲ့ KIA ကိုထိန်းချုပ်တဲ့ area တွေတဲကိုလက်နက်ကြီးတွေနဲ့ပြစ်ခတ်ခဲ့တယ်လို့ဆိုပါတယ်။ကချင်ပြည်နယ်မှာရှိတဲ့အဲ့ဒီမြို့နယ်တွေအပြင်ဖက်ကတ်မြို့နယ်ဘက်မှာလည်းတိုက်ပွဲဖြစ်ပွားမှုတွေရှိနေတယ်လို့ KIA ကပြောပါတယ်။
ฉันพี่เนี่ยมีเอาไปมาคุยไปด้วยสักก่อนสิแต่ด้วยเนี่ยแกยังรู้จักมาได้บ่อยเพียบวันนี้ดูเว้ยมีเอาไปมาหาไม่พอเว้ยเพื่อเด MNDAA กูกันแต่ด้วยเนี่ยเลยสักก่อนสิรู้จักมาได้บ่อยเพียบวันนี้เลยลูกผมจีโนบุกับเจ้าบ่ายวันนี้เราดีมุ่งเส้นเนี่ยกูใครดีตรงสุดแล้วมาเช้ามาเนี่ยเนี่ยมันได้บ่อยพี่ตาพี่จะดีสิบ่ายแล้วเราน้องบีรอคุณจันทร์รู้ว่าแต่ยินต้องเสียชอบในมีพี่เนี่ยมงกุฎเดาไปมาเลย MND เนี่ยนี่ได้สุดลุ้นได้บ่อยพี่ตาสิบาเลยเดี๋ยวมาเราตรงนี้ยันเราสิบาเลยเดี๋ยวมาเบอร์ชั้นยาวไปมาเราเนี่ยคัดสิลูกเบลูยาบาเลยแต่วันนี้พี่ป้อนนี่เดี๋ยวจะพามาเราสิ่งสิ่งที่ก้ากระจินรู้เลยเพื่อแค่อุทิศเด็ดดีด่ารีบกูสิ่งอันตัวเชื่อมูลชินี่เดี๋ยวลูกปูมุจิโนบุกัสเซปโยวาเอคาเทเนี่ยดูสิ่งอะไรเนี่ยดูท่าดาร์อ่ะไม่ใช่ว่าบุแต่เนี่ยนี่เนี่ยสุดท่าเดียวปงสามยูเนี่ยสิ่งอะไรสุดท่าดาร์อ่ะใช่ป่ะล่ะผมมาเจอโน้ตดีอันโน้ตผมดูไลซ่าบุน้องเอริตไว้มาแล้วพี่เนี่ยนี่สุดท่าดาร์อ่ะใช่ป่ะล่ะแล้วกูตรงนี้เนี่ยงานเราดีประมงเป็ดก็ดีสิ่งที่พอดีเด็ดดีมากเลยสิอันนี้ตัวเล่นเนี่ยสานัดยิ่งขาดไปบ่เนาะแต่ปุ่ท่าเลยสิสู้ท่าได้อะไรสิบาทเลยสิอันลงอันนี้เนี่ยเสียจริงเด็ดดีมากสิสิ่งเดียวทุท่าได้อะไรไม่ตัวอย่างว่าเสด็จกับอาณาติมีเรื่องมาเรากระชิมปีเนี่ยเรามาเสกองสิเด็ดด้วยเนี่ยกันยินรู้จักมาได้บ่อยรีพี่นั่นสวาพี่ป้อนนี่ตัวเว้ยกันยินปีเนี่ยมาเลยกันยินแล้วนักการพูดสิพี่เด็กเคนยูเคนเลยกันยากรีนีปีเนี่ยเป็นมาเรากรีนีมีด้าตัวใหญ่ปาร์ตี้เคนบีบีแชมปีเนี่ยมีเอาไปมาส่วนเลยมีเอาไปมาหาไม่ได้บ่อยรีเนี่ยได้บ่อยรีพี่ป้อนนี่ละปะใจนั้นแล้วนักการเนี่ยได้บ่อยรีพี่ป้อนนี่ตัวเว้ยมีด้ายินยูเยสุยาเอ็นยูจีกับพูดสิไปทาร์เร่ใจดีตาจีเนี่ยปีเนี่ยรีมาชี้ใส่เด็กปีดูกากวยยิ่งแต่ด้วยเนี่ยเลยสิ่งก่อนสิ่งที่ดูจามาได้บ่อยสิ่งที่สุดลูกพี่ป้อนนี่ละฮะดีนี่ที่พี่ป้อนใช่แค่วันที่จงเนี่ยมีเรื่องโควิด19กูสมุนเนี่ยปัจจัยเด็ดเรนด์บอกว่าสบรับยอบยาวามีกระชินลุลายเพื่อแค่วันที่จงเนี่ยมีเรื่องเจียนสิ่งสังส์เข้ามามีดมีดอุสิกันเนี่ยโควิด19ปูตุ้ยสิเกปเรนามารอเจียนสิ่งสังส์เข้าเนี่ยวิจัยสิ่งสังส์เข้าโนโก้จุลัยนั้นเนสักคนเยนี่อาสาบรอล็อกดาวน์ชาทาไลบีลุสิ่งสังส์เนี่ยก็เบียวไปเอริมิวต์มีอาจุลัยนั้นสักคนเยนี่มารอตุ้ยตั้งยาโอคูตัวเกปีรอสิ่งสังส์เข้าเนี่ยก็เปลี่ยนวินลากเจ้าเอรินามาแค่วันพูดท่านาจูพีเต้ไลซามิวเรก้าซีเรอุเลตัวเกราจ้าไลซามิวอาปีตูเรอุเลโควิด19ซิซิมูเรทมันลบุซีซินเนเรโลแค่วันโควิด19ยูกาตาซินเนเนย์คอมดี้ตุยมูปูมุจิลพายเฮงวัมกับเจ้าบ่เอအခုကူးစက်မှုအတီးပြုလူနာမျိုးသမီးအားလိုင်စာဒေတာအတွင်းကပြည်သူတဦးဖြစ်တာကြောင့်လိုင်စာထဲမှာရှိနေတဲ့ပြည်သူတွေအားလုံးကိုလည်းဆေးစစ်မှုတွေကိုအသေးစိတ်ပြန်လည်လှုပ်ဆောင်နေပြီဖြစ်ပြီးတော့ကဲအိုထိန်ချုပ်နယ်မြေအတွင်းကပြည်သူတွေအားလုံးအနေနဲ့လည်းချမှတ်ထားတဲ့ COVID-19 စီးမျဉ်းစည်းကမ်းတွေနဲ့အညီနေထိုင်ကြဖို့ကဲအိုကတိုက်တွန်းထားပါတယ်ရှင်2020ရွေးကောက်ပွဲရလဒ်ကိုပယ်ဖျက်ခြင်းကဒီမိုကရေစီအင်္ဂါရပ်နဲ့စံနှုန်းတွေကိုတွေးဖယ်နေတဲ့အပြင်တရားမျှတမှုမရှိတဲ့အတွက်လက်ခံလို့မရကြောင်းရှန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ကပြောဆိုလိုက်ပါတယ်။2020ရွေးကောက်ပွဲရလဒ်ကိုပယ်ဖျက်ကြောင်းစစ်ကောင်စီကအသစ်ခံအားလိုက်တဲ့ရွေးကောက်ပွဲကော်မရှင် UEC ကဇူလိုင်လ26ရက်နေ့ကထုတ်ပြန်လိုက်တဲ့အပေါ်ရှန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ကဇူလိုင်လ28ရက်နေ့မှာထုတ်ပြန်ပြောဆိုလိုက်ခြင်းဖြစ်ပါတယ်။ SNLD ကလက်ရှိပြည်ထောင်စုရွေးကောက်ပွဲကော်မရှင်က2020ရွေးကောက်ပွဲရလဒ်ကိုပယ်ဖျက်လိုက်ခြင်းဟာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကိုယ်တိုင်စုကင်ထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပါပြဋ္ဌာန်းချက်တွေရွေးကောက်ပွဲဆိုင်ရာဥပဒေတွေနဲ့ဤဥပဒေတွေကိုစန့်ကျင်ကျော်လွန်ဆောင်ရွက်ရာရောက်တဲ့အပြင်ဒီလိုမျိုးပယ်ဖျက်ခြင်းကဒီမိုကရေစီအင်္ဂါရပ်နဲ့စံနှုန်းတွေကိုတွေးဖယ်နေတဲ့အတွက်တရားမျှတမှုလုံးဝမရှိသလိုလက်ခံနိုင်စရာလည်းမရှိဘူးလို့ပြောပါတယ်။ဒီလိုလက်မခံနိုင်တဲ့အတွက်2020ရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့ SNLD ရဲ့ကိုယ်စားလှယ်တွေကိုလူထုကိုယ်စားလှယ်တွေအဖြစ်ဆက်ပြီးအတိအမှတ်ပြုထားကြောင်းဆိုပါတယ်။2020ရွေးကောက်ပွဲမှာရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD အနေနဲ့နေရာ42နေရာမှာအနိုင်ရရှိခဲ့တဲ့အပြင်တနိုင်ငံလုံးအတိုင်းအတာအနေနဲ့ဆိုရင်တော့တတိယအများဆုံးအနိုင်ရရှိထားတဲ့ပါတီပဲဖြစ်ပါတယ်။ပြီးခဲ့တဲ့2020ရွေးကောက်ပွဲကဖွဲ့စည်းပုံအခြေခံဥပဒေ
พี่น้องสู้ยุ่ยกับเวอุบรีแต่สายันลดต่อยุ่ยกับเวอุบรีนี่อุบรีเรนเนี่ยยิ่งมุ่งมั่นชีจังถ้าจังที่ยุ่ยกับเวก็ยาลาเรยาลากูเป็นพยายามเช่นพิเดโลสิ่งก่อนสิ่งอันเด็กขันอัตราเรยูอีสิ่งก็จุลังนั้นเนสเซ่เช่าเย็นนี้มาทบยันไล่ไปเอเอสเอ็นเอลดีนี่เนี่ยนัทเอาเนสเซ่ยุ่ยกับเวมาเมซิมมาอยู่มู่จะยามแบบยูเจมูเรชินายเนสุบิเม่ทนายงานลงอันใดอยากทั่วลาเรเมียละก็อันยาสูบพิเศษปิดูรูดูเยสนะมังโกโกซาปิวเรลุละขันยงจีจังเปียวบารีนัทเอาเนสเซยุกับเวียละก็เมมตมามุชิเรสุบรอสิตะกะฟิบไรละเตยเนมาอานาติงเกเรอพิยุกับเวคอมมิชันอติกุบาพ่วยซีปิเกปิโรเนเนจามายุกับเวเปลี่ยนเลจิมปะปิเมลุเปียวสุทาบารีอาณาติมี6ล้านนิบาจามาတော့စစ်ကောင်စီကအစ်စ်ဖွဲ့လိုက်တဲ့ရွေးကောက်ပွဲကော်မရှင် UEC အစ်စ်ကရွေးကောက်ပွဲရလတ်ကိုပယ်ဖြတ်ချောင်းကြီးညာခဲ့ခြင်းဖြစ်ပါတယ်ရှင်2020ရွေးကောက်ပွဲရလတ်ကိုပယ်ဖြတ်လိုက်တာနဲ့ပတ်သက်ပြီးတော့နောက်ထပ်သတင်းတစ်ပုဒ်ကိုပြောပြပါမယ်အမျိုးသားညီညွတ်ရေးအစိုးရ NUG ကိုနိုင်ငံတကာကတရားဝင်အသိမှတ်ပြုတာမျိုးမရအောင်စစ်ကောင်စီကရွေးကောက်ပွဲရလတ်ကိုပယ်ဖြတ်လိုက်ရခြင်းဖြစ်တယ်လို့အမျိုးသမီးအဖွဲ့တွေကပြောပါတယ်ဒီတဲ့အသေးစိတ်ကိုတော့ဆော့ပွေးကပြောပြပြီးသွားမှာပါ2020ရွေးကောက်ပွဲရလိုက်ကနေဖြစ်တည်လာတဲ့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုနိုင်ငံတကာကကြေဝင်အတိမတ်ပြုမှုမရအောင်ရွေးကောက်ပွဲရလက်ကိုစစ်ကောင်စီကပယ်ဖျက်လိုက်တာဖြစ်တယ်လို့အမျိုးသမီးဖွဲ့တွေကပြောပါတယ်ဒီကတော့ဒီ NUG CRPH ရဲ့တရားဝင်မှုကိုသူတို့အနေနဲ့ကလုံးဝပြတ်သုံးရေးပေါ့နော်ပြီးတော့လူထုတွေရဲ့အတိမတ်မပြုရေးနိုင်ငံတကာရဲ့အတိမတ်မပြုရေးအတွက်ကိုတို့အနေနဲ့ကယူရတယ်လို့မြင်တယ်ပေါ့စစ်ကောင်စီကရွေးကောက်ပွဲရလက်ကိုပယ်ဖြတ်တာဟာလာမယ့်စက်တင်ဘာလမှာပြုလုပ်မယ်ကုလသမဂ္ဂအစည်းအဝေးမှာကုလသမဂ္ဂကဘယ်အဖွဲ့ကိုအစိုးရအဖြစ်အတိအမှတ်ပြုမယ်မပြုဘူးဆိုတာနဲ့လည်းဆက်ဆက်မှုရှိနိုင်တယ်လို့ဒေါက်တင်ညိုကဆက်ပြောပါတယ်ဒီလာမယ့်စက်တင်ဘာမှာဆိုလို့ရှိရင်ဒီကုလသမဂ္ဂပေါ့နော်အဲ့မှာဆိုကိုစားပြုပါဝင်တဲ့နေရာမှာဒါစစ်ကောင်စီနဲ့ UNG နဲ့ကအပြိုင်ဆိုင်လုပ်ရမယ့်နေထားလည်းဖြစ်တယ်ဆိုတော့အဲ့မတိုင်ခင်မှာဒါကိုဖြတ်ပြဲဖြတ်ပြီးတော့မဖြတ်ပြဲလိုက်တယ်ဆိုတာကတော့အဲ့ဒီဘက်မှာလည်းတရားဝင်မှုနိုင်ငံတကာမှာလည်းတရားဝင်မှုမရအောင်ကုလသမဂ္ဂမှာလည်းတရားဝင်မှုမရအောင်လုပ်လို့တဲ့သဘောဆန္ဒလို့ထင်ပါတယ်စစ်ကောင်စီရဲ့ခုလုပ်ရဟာအရင်စစ်အာဏာရှင်အစိုးရအဆက်ဆက်ကစစ်အာဏာရှင်ရေရှည်တည်မြဲဖို့လှုပ်ဆောင်မှုမျိုးနဲ့ပုံစံတူတယ်လို့မြို့သီးမြားအဖွဲ့ချုပ်မြန်မာနိုင်ငံ WLB ရဲ့အထွေထွေတွင်းမှုနော်ဆက်ဆက်ကပြောပါတယ်ဒီစစ်တပ်ကကျွန်တော်တို့ဒီအလက်ရှိအခေကြီးပုံမှာပဲကျွန်တော်တို့ကြီးရမှာမဟုတ်ဘူးပေါ့နော်ကျမတို့နှစ်ပေါက်များစွာဖြတ်တလာခဲ့တဲ့စူဂျိုးတွေတဲ့ရောက်မှုတွေကိုလည်းထည့်သွင်းစဉ်းစားဖို့လိုအပ်တယ်ပေါ့နော်ဒီအဖွဲ့ကတခွဲ့တဲ့ဆိုတဲ့ဟာမျိုးကိုလည်းကိုနားလေသဘောပေါက်ဖို့လိုအပ်တယ်လို့ကျမကပြောချင်တယ်တစ်ဖက်မှာလည်းရွေးကောက်ပွဲမှာအစိုးရဖွဲ့နိုင်တဲ့အထိအနိုင်ရရှိထားတဲ့ NLD အစိုးရက CRPH NUG ကတဆင့်လူထုကိုဆက်လက်ဦးဆောင်မှုပေးနေတဲ့ဖြစ်တည်မှုကိုစစ်ကောင်စီကရိုက်ချိုးလို့တဲ့သဘောဖြစ်တွေးရတယ်လို့ဆိုပါတယ်ပြည်ခဲ့တဲ့2020ခုနှစ်နိုဝင်ဘာလ10ရက်နေ့ကကျင်းပခဲ့တဲ့အထွေထွေရွေးကောက်ပွဲကြီးမှာမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကမဲတာနဲ့အစိုးရဖွဲ့နိုင်တဲ့အထိနိုင်ရခဲ့တယ်လို့တိုင်းသားနိုင်ငံရေးပါတီတချို့ကလည်းအနိုင်ရခဲ့ကြပါတယ်။ဒီရွေးကောက်ပွဲရလဒ်ကမင်းမတမာမှုတွေရှိတဲ့ဆိုပြီးစစ်တပ်ကဖေဖော်ဝါရီ10ရက်နေ့မှာဆင်နာသိမ်းခဲ့တဲ့အပြင်ရွေးကောက်ပွဲကော်မရှင်အစ်စ်ကိုဖွဲ့စည်းပေးခဲ့ပြီးနှစ်နှစ်အကြာမှာရွေးကောက်ပွဲပြင်းနဲ့ကျင်းပပေးမယ်လို့ပြောဆိုထားပါတယ်။ဒီပြောဆိုမှုပေါ်ကချင်မျိုးသမီးစီယုံထိုင်းနိုင်ငံ KWAT ပြောရေးဆိုခွင့်ရှိသူမွန်နေလီကအခုလိုပြောပါတယ်ဒီမိုကရေစီလမ်းကြောင်းဆိုပြီးတော့သူတို့ကဒီအဲဘယ်လိုပြောမလဲအဲရွေးကောက်ပွဲတွေလုပ်ပေးခဲ့တယ်2010တို့2015တို့ပြီးလို့ရှိရင်ဒီဘယ်လိုပြောမလဲအခုပြီးခဲ့တဲ့ဒီ2020ပေါ့နော်ဒီရွေးကောက်ပွဲတွေသူတို့ကဖန်တီးပေးခဲ့တယ်ဒါကတော့ဟန်ပြဒီနိုင်ငံတကာကိုပြဖို့အတွက်သူတို့လုပ်ခဲ့တယ်ဒါပေမဲ့သူတို့ရဲ့ချိတ်ပြီးတော့ကြံနေတဲ့အရာကတော့ဟိုအရင်ကတည်းကသူတို့ရှိနေတဲ့ဟာရှိတယ်လို့မြင်တယ်ဒါကြောင့်မို့အခုဒီအဲသူတို့ကလည်းသူတို့ရဲ့လှုပ်ဆောင်မှုတွေအဲဆက်ပြီးတော့လုပ်နေတယ်ပြီးလို့ရှိရင်ဒါတွေကိုပေဖြတ်တယ်ဆိုတဲ့ဟာကိုလုပ်တယ်စစ်ကောင်စီကရွေးကောက်ပွဲပြင်းနဲ့ချင်းမပေးမယ်လို့ပြောဆိုမှုဟာနိုင်ငံသူနိုင်ငံသားတို့ရဲ့အရေးကိုရှေ့ရှုတာမျိုးမဟုတ်ပဲအနာတီမြဲဖို့လှုပ်ဆောင်တာဖြစ်တယ်လို့ဒေါက်တာတင်ညိုကပြောပါတယ်ဘလိုပဲဖြစ်ဖြစ်ဟိုစစ်တပ်ကနေပြီးတော့မှစီစဉ်ပေးတဲ့ရွေးကောက်ပွဲဒီလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဆိုတာဘလိုမှမဖြစ်နိုင်ဘူးဒါကလည်း2030ရွေးကောက်ပွဲတုန်းကလည်းကျမတို့ဒါ PPP ပေါ့နော်ပြီးတော့မှကြားပြတ်ရွေးကောက်ပွဲတောက်လျှောက်ပေါ့ဒါပေမဲ့လူထုတွေရဲ့စန္ဒနောက်ပြီးလူထုတွေရဲ့တကယ်ဟိုဖြစ်စစ်ချင်းနဲ့ဟိုပုံစံကိုတို့ကမကျော်လွန်နိုင်လို့ဒါနောက်ပိုင်းမှာဒီ NLD ဦးဆောင်တဲ့ပါတီကNLD ပါတီကအနိုင်ရခဲ့တာမျိုးဖြစ်ခဲ့တာကို
ตัวตัวปงตึงแค่ได้ปงกระดานมาพิจารณาค่ะแต่จบยามีรอมาอย่างน้อยลูกแค่ได้ปงกระดานลูกจูซาร์เลยแต่ไม่ติดชาร์เลยเสร็จจากกาประตูงามาที่ปิดลูดูโกมีนามูรามิชิเคบุปิดลูดูเรียกเอาจูโอเชชิวิสันดาราบรมามิชิอุตโรยอาณาดินยี่แต่โซเชียลยี่กบันยันอุติลูกสาวมาพิจารณาเนาะยูกับเว็บเนี่ยจิมมาบีเมสุเรศก็ส่งเอพิโอสมุกุตรีทับบุลูเรลโนเซเซกัสวาร์เลยตีทับิดาดีสิตาเยลันจางกูจมารูมาป่าตัวกูการอยี่จีเดวโนเพราะสโรดีสิตากาปลูเบตุรูกาวเมลันจางกูเซนซาเซนซาตุรูเยยงมามูอายงมามูเวกบามาตีกงเดวโนสโรกูตัวป่าวีปัตเตจีอาพีกูบาหัวแต่ยังค่ะเพื่อตัวไหนเนี่ยมโนสุดเลยหามิวกูจะมาการอ๋อแต่ดีเป็นสิแต่ดีท่าสิเช่นเนี่ยมโนชุดพี่นั่งไงปาร์ตี้เลยมโนพี่เกเรนท่านเสียยุคกับเวก้าเพื่อสิบหกเช่นอุบเร่พี่ท่านสู้ยุคกับเวอุบเร่แต่สายันลดจอยุคกับเวอุบเร่นิอุบเร่เรนเนี่ยยิ่งมุ่งชีบุลุสกังสิกาติแค่ทาร์เรยูอีสิกาสุไลลันเสียชาวีมาทบยาจิญญาเกวาร์เรถ้าจะลุล่ะบีทีอาร์มีจะมุ่งสิ่งเดียวกับเว็บที่ส่งเสริมตัวเชียร์ได้ด้วยอะไรเยอะกับเวก้าอย่างไรอย่างไรก็เป็นพิจารพิจารุยูซีตีทุบยันเช็ดเทมาเทตุนท้าวเลยและชีพปนีเรนนั่งเงยเข็นชินวิยาสิกังสิกาในท้องนั้นคุณเยอะกับเวย่างไรก็เป็นพิจารหาในท้องนั้นเยอะกับเวย่างไรก็พิจารเลย CRPH เนี่ย NUG ก็นั่งเงยกากาเจ้าวิ่งที่แม่พิมุมียาเชียงลูกสาวน่ะพิจารุมีดมีผู้ริกาสุวรรณนะဒီမှာပဲရနာမှာဖြစ်ပါရဲ့ရှင်တည်နေမီဒီယာကွန်ရဲ့တည်နေဌာနရဲ့အပတ်စဉ်ရေဒီယိုအစီအစဉ်ကိုဆက်နေကြတဲ့ဒီပါအားလုံးရှင်